ဟုတ်ကဲ့အခုကျွန်တော်လေ့လာမယ့်အကြောင်းအရာလေးကတော့ email electronic mail ဖြစ်ပါတယ်ကျွန်တော်တို့ electronic mail ကိုအသုံးပြုပြီးတော့တယောက်နဲ့တယောက်စာလေးတွေပို့တဲ့ပုံစံလေးတွေကိုကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ပြီးခဲ့တဲ့အခေါက်ကကျွန်တော်တို့က browser ဘာ browser ကိုအသုံးပြုခဲ့တယ်ဆိုလို့ရှိရင် Internet Explorer ဆိုတဲ့ browser ကိုအသုံးပြုခဲ့ပါတယ်အခုလက်ရှိကျွန်တော်တို့ကနောက်တစ်ခုအနေနဲ့ Mozilla Firefox ဆိုတဲ့ browser လေးကိုစတင်ပြီးတော့အသုံးပြုပြမယ်ဒါဆိုလို့ရှိရင်ဘယ်ဘက်ချမ်းမှာပဲပုံနဲ့စာနဲ့တွဲနေတဲ့ icon ထပ်ပြီးတော့ Firefox ဆိုတဲ့ပုံစာလေးပုံမှန်များလေးကိုရအောင်ထားပြီးတော့ကလစ်နှစ်ချက်ခောက်ပြီးတော့ browser လေးကိုဖွင့်မယ်နောက်ကအခုလက်ရှိပွင့်လာတဲ့ window ကတော့ Mozilla Firefox browser ရဲ့ window လေးဖြစ်ပါတယ်အခုထပ်ဆင့်ပေါ်လာတဲ့ box လေးတစ်ခုရှိပါတယ်အဲ့ဒီ box လေးကိုကျွန်တော်တို့ကပိတ်ဖို့အတွက် not now ဆိုတဲ့ button လေးပုံမှန်များလေးကိုရအောင်ထားပြီးတော့ကလစ်တစ်ချက်နှိပ်ပြီးတော့ပိတ်ထားမယ်ပြီးရင်ကျွန်တော်တို့ကဘာလုပ်မလို့ရှင်ကျွန်တော်တို့ကအခုတယောက်စာပို့ပြီးတော့အသုံးပြုမဲ့ main website ကဘာ website လဲဆိုလို့ရှိရင် Gmail Google Company ကထုတ်တဲ့ Gmail website ဖြစ်ပါတယ်ဒါဆိုရင်အဲ့ဒီ Gmail website လေးကိုကျွန်တော်တို့ကခေါ်ဖို့အတွက်ပေါ်ဘက်က address box မှာကလစ်တစ်ချက်နှိပ်လိုက်မယ်ပြီးအဲ့မှာကျွန်တော်တို့ရိုက်ထည့်လိုက်မယ် www.gmail.com ပြီးမြေစောင်းလေးခတ်ပြီးတော့ enter key တစ်ချက်တွန်းလိုက်မယ်ဒါဆိုရင်အခုလက်ရှိပေါ်လာတဲ့ဒီစာမျက်နှာလေးကတော့ Gmail ရဲ့ website စာမျက်နှာလေးဖြစ်ပါတယ်အခုလက်ရှိပေါ်နေတဲ့စာသားစလုံးတွေကတော့ကျွန်တော်တို့မြန်မာစလုံးနဲ့ပေါ်နေတာဖြစ်ပါတယ်အကယ်၍ကိုကအင်္ဂလိပ်စာအနေနဲ့ပြန်ပြောင်းချင်တယ်ဆိုလို့ရှိရင်တော့မြန်မာဆိုတဲ့စာသားလေးရှိပါတယ်အောက်ကဒါဆိုလို့ရှိရင်အဲ့ဒီမှာမြန်မာဆိုတဲ့စာသားလေးရဲ့ဘေးမှာဆိုလို့ရှိရင်မြားလေးတစ်ခုရှိတယ်အဲ့မှာတစ်ချက်နှိပ်မယ်နှိပ်ပြရတဲ့ကျွန်တော်တို့ကအင်္ဂလိပ်စာအနေနဲ့ပြောင်းဖို့အတွက် English United States ကိုကျွန်တော်တို့ကရွေးလို့ရတယ်လို့ English United Kingdom ကိုလည်းရွေးလို့ရပါတယ်ဒါဆိုရင်အခုလက်ရှိကတော့ကျွန်တော် English United States ကိုကလစ်နှိပ်ပြီးတော့ရွေးလိုက်တယ်ဟုတ်ပြီဒါဆိုလို့ရှိရင်အခုလက်ရှိ email or phone ဆိုတဲ့အကွက်လေးရှိပါတယ်ဒီမှာကိုယ်မှာရှိထားပြီးသား email account တစ်ခုကိုရိုက်ထည့်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်အခုရှိထားပြီးသား email account တစ်ခုကိုရိုက်ထည့်လိုက်မယ် NOERA တစ်နာတစ်လေး @gmail.com ကျွန်တော်ကရှိထားပြီးသား email ကိုရိုက်ထည့်ပြီးတာနဲ့အဲ့မှာဆက်သွားဖို့အတွက် next ဆိုတဲ့ button လေးပုံမှန်များလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်တယ်နောက်တစ်ခုပေါ်လာပါတယ်ပေါ်လာတဲ့ဒီအခုလက်ရှိအကွက်ကတော့ enter your password ကိုယ့်ရဲ့လှုပ်ဝက်ကုတ်နံပါတ်လေးကိုရိုက်ထည့်ရပါမယ်ဒါဆိုရင်ကိုဖန်တီးထားပြီးသား email လေးရဲ့လှုပ်ဝက်ကုတ်နံပါတ်ကိုရိုက်ထည့်ရပါမယ်အခုလက်ရှိကျွန်တော်ရိုက်ထည့်လိုက်မယ်ရိုက်ထည့်ပြီးတာနဲ့ကျွန်တော်တို့ကဆက်သွားဖို့အတွက် next ဆိုတဲ့စာသား button လေးပုံမှန်များလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်အဲ့မှာအပေါ်ဘက်မှာသူက box လေးတစ်ခုကျန်လာတယ်ဒီ password နဲ့ဒီ Gmail account email လေးကိုတင်ထားမလားတဲ့ဒီ browser ထဲမှာကျွန်တော်တို့ကတင်ထားခြင်းလဲဆိုလို့ရှိရင်တော့ကျွန်တော်က save button လေးကိုနှိပ်ဖို့လိုပါတယ်အခုကတော့ဒီ password နဲ့ဒီ account လေးကိုကျွန်တော်တို့ကမသိမ်းချင်တဲ့အတွက် don't save ဆိုတဲ့စာသားလေးပုံမှန်များလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်တယ်ဟုတ်ကဲ့အခုကျွန်တော်တို့ပွင့်လာတဲ့ဒီစာမျက်နှာလေးကတော့ကို Gmail account ရဲ့စာမျက်နှာလေးဖြစ်ပါတယ်ဒါဆိုလို့ရှိရင်တယောက်ကိုကျွန်တော်တို့ကစာပို့ကြည့်ကြအောင်ဒါဆိုရင်တယောက်ကိုကျွန်တော်ကစာပို့ဖို့အတွက်ဘယ်ဘက်ချမ်းမှာပဲကျွန်တော်က compose ဆိုတဲ့စာသားလေးကျွန်တော်တို့က mail တယောက်ကို mail ပို့မှဆိုလို့ရှိရင် compose ဆိုတဲ့စာသားလေးပုံမှန်များလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဒါဆိုညာဘက်ချမ်းမှာ new message ဆိုတဲ့ window တစ်ခုကြာလာတာကိုတွေ့ရပါလိမ့်မယ်ဒီကြာလာတဲ့ window မှာ to ဆိုတဲ့အကွက်မှာလက်ရှိ insertion file လေးကလေးနေတာကိုတွေ့ရပါလိမ့်မယ်အဲ့ဒီမှာကျွန်တော်ကကိုပို့မဲ့လူရဲ့ account ကိုရိုက်ထည့်ပါမယ်အခုလက်ရှိကတော့ကိုတိုင်းကိုရဲ့ account ကိုရိုက်ထည့်လိုက်မယ်ဒါဆိုရင်အကယ်၍ကို account ကရှိထားပြီးသားဆိုလို့ရှိရင်သူကဒီအောက်မှာဒီ account လေးထည့်မလားဆိုပြီးတော့သူကမေးလာပါတယ်အကယ်၍ထည့်ချင်တယ်ဆိုလို့ရှိရင်တော့ click လိုက်ပြီးတော့ထည့်လို့ရပါတယ်ဒါဆိုရင်ကိုထည့်ပြီးပြီဆိုလို့ရှိရင်တော့ညာဘက်ချမ်းမှာဆိုလို့ရှိရင်လည်း CC ဆိုတဲ့စာသားလေးရှိပါတယ်ကျွန်တော်ကဒီ CC ဆိုတာဘာလဲဆိုလို့ရှိရင်ကာဗွန်ကော်ပီဖြစ်ပါတယ်တရရောက်ကိုမှကျွန်တော်ကအကယ်၍ကိုပို့ထားတဲ့စာအုပ်မှာမိတ်တူအနေနဲ့သူ့ကိုပေးချင်တယ်ဆိုလို့ရှိရင်အဲ့ဒီ CC ဆိုတဲ့ button လေးမှာ click လိုက်ပြီးတော့ပေါ်လာတဲ့အကွက်မှာ
သူ့ရဲ့အကောင့်နာမည်လေးကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ BCC ကျွန်တော်က blind carbon copy ဖြစ်ပါတယ်ဒီ blind carbon copy ကတော့တယောက်ကိုမှကျွန်တော်ကလိုဝက်အနေနဲ့မိတူပေးခြင်းနဲ့ဆိုလို့ရှိရင်တော့ဒီ blind carbon copy ဆိုတဲ့ button လေးမှာ click နှိပ်ပြီးတော့သူ့ရဲ့ပေါ်လာတဲ့အကွက်လေးထဲမှာအကောင့်နာမည်လေးကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒါဆိုအခုကတော့ကျွန်တော်ကဒီ button တစ်ခုကိုမသုံးတော့ပါဘူးအခု subject ဆိုတဲ့အကွက်မှာ click တစ်ချက်နှိပ်မယ်ပြီးအဲ့မှာကျွန်တော်ပို့မဲ့စာသားအကြောင်းအရာခေါင်းစဉ်လေးကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်အခုလက်ရှိကျွန်တော်ရိုက်ထည့်လိုက်မယ် SENDING sending space bar ပုတ်ပြီးတော့ TEXT test ဆိုပြီးတော့ရိုက်ထည့်လိုက်တယ်ဒါဆိုရင် subject ဆိုတဲ့ခေါင်းစဉ်လေးကိုကျွန်တော်တို့ရိုက်ထည့်ပြီးတာနဲ့အောက်ကအကွက်မှာကျွန်တော် click နောက်ထပ်တစ်ချက်နှိပ်လိုက်မယ်ဒီအကွက်မှာကျွန်တော်တို့အသေးစိတ်အကြောင်းအရာအသေးစိတ်ကိုကျွန်တော်တို့ရိုက်ထည့်ပြီးတော့ရေးလို့ရပါတယ်အခုလက်ရှိကျွန်တော်ရေးလိုက်မယ်DEARDSIR ကောမကုတ်ပြီးတော့ enter key နှစ်ချက်တွန်းလိုက်မယ်ပြီးအဲ့မှာကျွန်တော်ကထပ်ပြီးတော့ရထည့်လိုက်မယ် PLEASE please SEE စပယ်မှာပေါ့ပြီးတော့ ATTACH enter key လေးတစ်ချက်တွန်းလိုက်ပါဟုတ်ပြီဒါဆိုရင်အခုလက်ရှိကျွန်တော်ပို့မဲ့အကောင့်ကိုလည်းရိုက်ထည့်လိုက်တယ်ပြီးရင်ပို့မဲ့အကြောင်းအရာခေါင်းစဉ်ကိုရိုက်ထည့်လိုက်တယ်ပြီးရင်ပို့မဲ့အကြောင်းအရာကိုကျွန်တော်ကအသေးစိတ်ကျွန်တော်ကရေးလိုက်တယ်ရေးပြီးတာနဲ့ကျွန်တော်ကပူးတွဲအနေနဲ့ file လေးတစ် file ဥပမာဓာတ်ပုံတစ်ခုပါကျွန်တော်တွဲပြီးတော့ပို့ချင်တယ်ဒါဆိုရင်ပို့ဖို့အတွက်အောက်က send ဆိုတဲ့ button လေးရဲ့ဘေးဘက်ကပ်ရမှာဆိုလို့ရှိရင် A button လေးတစ်ခုရှိတယ်အဲ့ A button လေးရဲ့ဘေးဘက်ကပ်ရမှာဆိုလို့ရှိရင် J ပုံစံလေးတစ်ခုရှိပါတယ် mouse pointer တင်လိုက်လို့ရှိရင် attach file ဆိုပြီးတော့ပေါ်လာပါတယ် click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင် window တစ်ခုကျလာပါတယ်ကျလာတဲ့ window မှာဆိုလို့ရှိရင်ကျွန်တော်ကကိုပူးတွဲအနေနဲ့ပို့ချင်တဲ့ file လေးကဘယ်မှာရှိလဲကိုသွားပြီးတော့ရှာပြရမှာဖြစ်ပါတယ်ကျွန်တော်ကတော့ document မှာသွားရှာမှာဖြစ်တဲ့အတွက် document ဆိုတဲ့ button လေးပုံမှန်များလေးကိုရောက်ထားပြီးတော့ click တစ်ချက်နှိပ်လိုက်တယ်ပြီးရင်ကျွန်တော်ကကိုထည့်ချင်တဲ့ပုံကတော့ logo ဆိုတဲ့ပုံလေးဖြစ်ပါတယ်ညာဘက်ချမ်းပေါ်လာတဲ့အထက်ပြီးတော့ logo ဆိုတဲ့ပုံလေးမှာများလေးကိုရောက်ထားပြီးတော့ click တစ်ချက်နှိပ်တယ်ပြီးရင်ကျွန်တော်က open ကိုနှိပ်လိုက်မယ်ဒါဆိုရင်ဒီ file လေးကိုသူက upload တင်ပေးသွားတာကိုတွေ့ရပါလိမ့်မယ်အခုလက်ရှိသူက upload တင်ပြီးပြီဆိုလို့ရှိရင်တော့ file လေးပုံစံပြောင်းသွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ file ကလုံးဝပုံစံပြောင်းသွားပါပြီဒါဆိုရင်ကျွန်တော်တို့ပို့ချင်တယ်ဆိုလို့ရှိရင်ပို့လို့ရပါပြီအခုကျွန်တော်ကဒီ file လေးကို Nora ဆိုတဲ့အကောင့်ကိုပို့ဖို့အတွက် send ဆိုတဲ့ button လေးပုံမှန်များလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်တယ်ဟုတ်ကဲ့နောက်တစ်ခုအနေနဲ့ကျွန်တော်တို့ကဝင်လာတဲ့ mail ကိုကျွန်တော်တို့ကကြည့်ချင်တယ်ဆိုလို့ရှိရင်ဘယ်မှာသွားကြည့်လို့ရလဲဆိုတာကိုလေ့လာသွားမှာဖြစ်ပါတယ်ဒါဆိုရင်အခုလက်ရှိတရားရောက်ကကို mail ပို့တယ်ကိုကဘာ mail တွေဘာစာတွေဝင်လာလဲဆိုတာကိုကြည့်ချင်တယ်ဆိုလို့ရှိရင်အခုဘယ်ဘက်ချမ်းမှာပဲ inbox ဆိုတဲ့စာသား button လေးတစ်ခုရှိပါတယ်အဲ့မှာကျွန်တော်တို့ click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်သူကညာဘက်ချမ်းမှာပြပေးသွားတယ်ဝင်လာတဲ့ mail တွေကိုသူကအရှိမလေးတောက်ကွက်ချက်ပေါက်လေးပါတဲ့ပုံစံလေးနဲ့သူကပြပေးသွားတာကိုတွေ့ရပါတယ်အခုလက်ရှိကျွန်တော်တို့ mail ကတော့တစ်ခုတည်းရှိပါတယ်ကိုကိုတိုင်းကိုပို့ထားတာဖြစ်တဲ့အတွက် me ဆိုပြီးတော့ပို့လာတာဖြစ်ပါတယ်အကယ်၍တယောက်ကပို့တယ်ဆိုလို့ရှိရင်ဒီနေရာမှာတယောက်ရဲ့ account ပေါ်လာပါလိမ့်မယ်ပြီးရင်ညာဘက်ချက်မှာဆိုလို့ရှိရင်သူပို့တဲ့အကြောင်းအရာခေါင်းစဉ်လေးရဲ့ပြီးရင်သူပို့တဲ့စာလေးကိုသူကအချင်းချုပ်လေးပြပေးထားတာကိုတွေ့ရပါလိမ့်မယ်အကယ်၍ကိုကအသေးစိတ်ကြည့်ချင်တယ်ဆိုလို့ရှိရင်တော့ sending text ဆိုတဲ့အဲ့ဒီ subject စာသားလေးရဲ့အပေါ်မှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်သူပို့ထားတဲ့စာလေးတွေကိုအားလုံးကျွန်တော်တို့မြင်ရမှာဖြစ်ပါတယ်အပေါ်ဘက်မှာဆိုလို့ရှိရင်လည်းအကြောင်းအရာခေါင်းစဉ်တွေကိုသူပို့ထားတဲ့စာလေးမှာရေးထားတယ်ပြီးရင်ပို့တဲ့အကောင့်ကိုကိုကမြင်ရမှာဖြစ်ပါတယ်ပြီးရင်သူရေးထားတဲ့စာလေးကိုလည်းကိုဖတ်လို့ရပါတယ်ဒါဆိုရင်အဲ့ဒီမှာသူပို့ထားတာပူးတွဲအနေနဲ့ဓာတ်ပုံလေးတစ်ပုံသူထပ်ပြီးတော့ပို့ထားတာကိုတွေ့ရပါလိမ့်မယ်အကယ်၍ဒီဓာတ်ပုံလေးမှာကျွန်တော်တို့ကကွန်ပျူတာထဲမှာတင်ထားခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကလုပ်လို့ရပါတယ်ဒါဆိုရင်အခု download ဆိုတဲ့စာသားလေးပုံမှန်များလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်သူက box လေးတစ်ခုကျလာတာကိုတွေ့ရပါလိမ့်မယ်ဒီ file လေးကိုကွန်ပျူတာထဲမှာသိမ်းချင်တယ်ဆိုလို့ရှိရင်တော့ save file ဆိုတဲ့အဝိုင်းပုံစံ option လေးရှေ့မှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်
နေရမှာဖြစ်ပါတယ်ပြီးကိုကသိမ့်ဖို့အတွက် OK ကိုကလစ်တစ်ချက်နေပြီးတော့သိမ့်ရမှာဖြစ်ပါတယ်ဒါဆိုရင်သူက download ဆွဲပေးထားတာကိုတွေ့ရပါလိမ့်မယ်ညာဘက်ချက်ပေါ်ပဲတောင်းမှာဆိုလို့ရှိရင်လည်းညာပုံစံလေး download button လေးသူကပြပေးသွားတယ်ပြီး download ဆွဲတဲ့ file လေးကိုလည်းပြပေးထားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ဒီ file လေးဘယ်မှာရှိလဲကိုကသွားပြီးတော့ကြည့်တွေ့ရပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့ကအခုလက်ရှိ file လေးဘယ်မှာရှိလဲသွားပြီးတော့ကြည့်ဖို့အတွက်အောက်ခြေမှာ task bar ရှိပါတယ် task bar လေးပုံမှာပဲကျွန်တော်တို့က file explorer ဆိုတဲ့စာသား button လေးပုံမှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်အခုလက်ရှိ file explorer window လေးပွင့်လာတာကိုတွေ့ရပါလိမ့်မယ်ပွင့်လာပြီဆိုလို့ရှိရင်ကျွန်တော်တို့က download ဆွဲထားတဲ့ file ကိုကြည့်ဖို့အတွက်ဘယ်ဘက်ချမ်း column မှာပဲ download ဆိုတဲ့ button လေးပုံမှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်ပြီးတော့ download ဆိုတဲ့အခန်းထဲကိုသွားလိုက်တယ်ဒါဆိုရင်ညာဘက်ချမ်းမှာ download ဆိုတဲ့အခန်းထဲမှာရှိတဲ့ file တွေအားလုံးသူကပြပေးထားတယ်အဲ့ဒီထဲမှာခုနကကျွန်တော်တို့ download ဆွဲလိုက်တဲ့ logo ဆိုတဲ့ပုံလေးပေါ်လာတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ကဖွင့်ဖို့အတွက် click နှစ်ချက်ခောက်ပြီးတော့ဖွင့်ကြည့်လို့ရပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်အခုလက်ရှိပူတွဲအနေနဲ့ပူထားတဲ့ file လေးကတော့ဒီ logo file လေးပဲဖြစ်ပါတယ်ဒါဆိုရင်ဒီ file လေးကိုကျွန်တော်တို့ကကြည့်ပြီးပြီဆိုလို့ရှိရင်ကိုပြန်ပြီးပိတ်ဖို့အတွက်ပေါ်ဘက်က title bar လေးရဲ့ညာဘက်ချမ်းတောက်မှာရှိတဲ့ချက်ချက်ကလေးမှာ click တစ်ချက်နေပြီးတော့ပိတ်လိုက်တယ်ပြီးရင်ဒီ file explorer window လေးကိုပိတ်ဖို့အတွက် title bar လေးရဲ့ညာဘက်ချမ်းတောက်မှာရှိတဲ့ချက်ချက်ကလေးကို click တစ်ချက်နေပြီးတော့ပိတ်ပါတယ်ဟုတ်ကဲ့နောက်တစ်ခုအနေနဲ့ကျွန်တော်တို့ကပို့လာတဲ့စာအုပ်မှာကိုစီဝင်လာတဲ့စာအုပ်မှာကိုပြန်ပြီးတော့အကြောင်းပြန်ချင်တယ်ဆိုလို့ရှိရင်ပြန်လို့ရတယ်လို့ကိုတခြားလူကိုထပ်ပြီးတော့လက်စစ်ကမ်းချင်တယ်ဆိုလို့ရှိရင်လည်းလက်စစ်ကမ်းလို့ရပါတယ်ဒါဆိုရင်အဲ့မှာတိထတဲ့ button လေးတစ်ခုရှိပါတယ်အခုလက်ရှိဒီပေါ်လာတဲ့ဒီ mail လေးရဲ့အောက်မှာဆိုလို့ရှိရင် reply ရဲ့ပြီး forward ဆိုပြီးတော့ button လေးတစ်ခုရှိပါတယ်ကျွန်တော်တို့ကဝင်လာတဲ့ mail မှာပြန်ပြီးတော့အကြောင်းပြန်ချင်တယ်ဆိုလို့ရှိရင်တော့ reply ကိုနှိပ်ရပါတယ်ကျွန်တော်တို့ကတရားရောက်ကိုလက်စစ်ကမ်းပြီးတော့ပို့ပေးချင်တယ်ဆိုလို့ရှိရင်တော့ forward ကိုနှိပ်ပေးရပါတယ်ဒါဆိုရင်အခုကတော့ကျွန်တော်ကပြန်ပြီးတော့အကြောင်းပြန်ချင်တဲ့အတွက် reply ကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်အခုလက်ရှိ reply ပြန်ပေးမဲ့ account လေးကိုသူက auto ပြပေးထားတာကိုတွေ့ရပါလိမ့်မယ်ပြီးအောက်ကအကွက်မှာလည်းမိတ်တုံနဲ့ insertion point လေးလေးနာတာကိုတွေ့ရပါလိမ့်မယ်ကိုဘာစာသားကိုအကြောင်းပြန်ချင်တယ်ဒီမှာစပြီးတော့ရေးလို့ရပါပြီဒါဆိုရင်အခုလက်ရှိကျွန်တော်ကရေးလိုက်မယ်THANK stands for YOURINFORMA သူကဒီစာသားလေးထည့်မလားလို့သူကမေးလာပါလိမ့်မယ်ကိုကထည့်ချင်တယ်ဆိုလို့ရှိရင်ညာဘက်ချမ်းကိုသွားတဲ့ keyboard ပုံမှာဘယ်ညာပေါ်အောင်များလေးရှိပါတယ်ညာဘက်ချမ်းကိုသွားတဲ့များလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်သူကထည့်ပြီးသွားပါလိမ့်မယ်ကျွန်တော်တို့ကစာလေးရိုက်ထည့်ပြီးပြီဆိုလို့ရှိရင်ကိုကအကြောင်းပြန်ပြီးတော့မေးပြန်ပို့ဖို့အတွက် send ဆိုတဲ့ button လေးပုံမှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်ပြီးတော့ပို့လို့ရပါပြီဒါဆိုကျွန်တော်တို့ခုအနေနဲ့တရားရောက်ကိုကျွန်တော်ကစာပို့ထားတယ်ဆိုလို့ရှိရင်တော့ကိုပို့ထားတဲ့သူဘယ်သူလဲကိုပြန်ကြည့်ချင်တယ်ဆိုလို့ရှိရင်ဘယ်ဘက်ချမ်း column မှာပဲကျွန်တော်က send ဆိုတဲ့ button လေးပုံမှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်ပါဒါဆိုရင်ကိုတရားရောက်ကိုပို့ထားတဲ့ mail ကိုသူကညာဘက်ချမ်းမှာပြပြီးသွားတာကိုတွေ့ရပါလိမ့်မယ်ဟိုဒါဆိုလို့ရှိရင်ကျွန်တော်ဘယ်ဘက်ချမ်း column မှာပဲကျွန်တော်က inbox ကို click တစ်ချက်နှိပ်ပြီးတော့ဝင်လာတဲ့ mail ကိုပြန်ပြီးတော့ကြည့်မယ်ဒါဆိုရင်ခုလက်ရှိကျွန်တော်ကဝင်လာတဲ့ mail လေးတွေကိုကျွန်တော်ကဖြတ်ချင်တယ်ဆိုလို့ရှိရင်ကိုဖြတ်ချင်တဲ့ mail လေးရဲ့အရှိမဆိုလို့ရှိရင် data ကွယ်ချက်ပေါက်လေးရှိပါတယ်အဲချက်ပေါက်လေးပုံမှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်အမှန်ချင်းလေးဝင်သွားပြီအတိတ်ဘက်ကဒီ mail ကိုကဖြတ်ဖို့အတွက် selection ပေးလိုက်ပြီအမှန်ချင်းဝင်သွားပြီဆိုလို့ရှိရင်အပေါ်ဘက်မှာဆိုလို့ရှိရင်လည်း button လေးတွေအများကြီးကျလာတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ဒီကျလာတဲ့ button ထားနေပြီးတော့မှအမိုက်ပုံပုံစံ button လေး mouse pointer တည်တယ်လို့ရှိရင် delete ဆိုပြီးတော့ပေါ်ပါလိမ့်မယ်အဲ့မှာကျွန်တော်တို့ click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ခုနကကျွန်တော်တို့အမှန်ချင်းထည့်ထားတဲ့ mail လေးကပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ကဲ့ဒါဆိုတော့တခုအနေနဲ့ကျွန်တော်တို့ကဖြတ်ထားတဲ့ mail ကိုကိုကပြန်ပြီးတော့ယူချင်တယ်ဆိုလို့ရှိရင်ယူလို့ရပါတယ်ဒါဆိုလို့ရှိရင် bebet chan column မှာပဲကျွန်တော်တို့က more ဆိုတဲ့ button လေးရှိပါတယ် click တစ်ချက်နှိပ်မယ်ဒါဆိုလို့ရှိရင်အဲ့မှာကွယ်နေတဲ့အားလေးကိုသူကဖြတ်ပြီးတော့မှဖြစ်ပါတယ် mouse ရဲ့ဘိန်းလေးကိုလှိပ်ပြီးတော့အောက်ဆွဲကြည့်လိုက်မယ်အဲ့ဒီထဲမှာပဲကျွန်တော်တို့က trash အမိုက်ပုံပုံစံလေး trash ဆိုတဲ့ button လေးပုံမှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကဖြတ်ထားတဲ့ mail လေးတွေသူကညာဘက်ချက်မှာပြပေးထားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ဒီ mail လေးကိုကျွန်တော်တို့ကပြန်ပြီးတော့ယူချင်တယ်ကိုယူချင်တဲ့ mail လေးရဲ့အပေါ်မှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်အမှန်ချင်းဝင်လာပြီဆိုလို့ရှိရင်အပေါ်ဘက်က button လေးတွေထားရနေပြီးတော့မှကျွန်တော်တို့က
move to ဆိုတဲ့ button လေးပုံမှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်ပြီးအဲ့မှာကျွန်တော်ကဘယ်အခန်းထဲမှာပြန်ရွှေ့မလဲကိုက inbox ထဲမှာပြန်ပြီးတော့ရွှေ့ချင်တယ်ဆိုလို့ရှိရင်တော့ inbox ကို click နှိပ်ရပါတယ်အခုလက်ရှိကျွန်တော်ကတော့ inbox ကို click တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကို selection မှတ်ထားတဲ့ခုန mail လေးကပျောက်သွားပြီးတော့အခု mouse ရဲ့ button ကိုလေးပြီးတော့အပေါ်ကိုနည်းနည်းဆွဲတင်ပြီးတော့ inbox ကို click တစ်ချက်နှိပ်လိုက်မယ်ဒါဆိုခုနကို move လုပ်ပြီးတော့ inbox ကိုရွေးလိုက်တဲ့အတွက်ကျွန်တော်တို့ mail လေးပြန်ပြီးတော့ဝင်လာတာကိုတွေ့ရပါလိမ့်မယ်ဒါဆိုကျွန်တော်တို့ mail လေးကိုနောက်တစ်ခေါက်အနေနဲ့ထပ်ပြီးတော့ပြန်ပြီးတော့ဖြတ်ကြည့်မယ်အခု mail လေးရဲ့အရှိမဆိုလို့ရှိရင်လေးတော့ကွဲချက်ပေါက်လေးရှိပါတယ်ကလစ်တစ်ချက်နှိပ်မယ်ပြီးဖြတ်ဖို့အတွက်အပေါ်ဘက်က delete ဆိုတဲ့ button လေးပုံမှာများလေးကိုရအောင်ထားပြီးတော့ကလစ်တစ်ချက်နှိပ်မယ်ဒါဆိုရင် inbox ထဲမှာပဲဒီ mail လေးကလုံးဝပြောင်းသွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်အခုလက်ရှိဘယ်ဘက်ချမ်း corner မှာပဲ more ဆိုတဲ့စာသား button လေးပုံမှာများလေးကိုရအောင်ထားပြီးတော့ကလစ်တစ်ချက်နှိပ်လိုက်မယ်ပြီး mouse ရဲ့ button ကိုလှည့်ပြီးတော့အောက်ကိုနည်းနည်းဆွဲချမယ်ပြီးအဲ့မှာ trash ဆိုတဲ့အမိုက်ပုံစံ button လေးပုံမှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်ထပ်နှိပ်လိုက်မယ်အခုလက်ရှိဒီအမိုက်ပုံထဲမှာရှိတဲ့ဒီ mail တွေအားလုံးကိုကျွန်တော်တို့ကဖြတ်ချင်တယ်ဆိုလို့ရှိရင်တော့ပေါ်ဘက်မှာ select button လေးရှိပါတယ် select button လေးရဲ့ down မှာဆိုလို့ရှိရင်လည်းမြားလေးရှိပါတယ်တစ်ချက်နှိပ်လိုက်ပါပြီးအဲ့မှာကျွန်တော်တို့ကအားလုံးကို selection မှတ်ဖို့အတွက် all ကိုရွေးလိုက်ပါဒါဆိုလို့ရှိရင်ဒီရှိထားတဲ့အမိုက်ပုံထဲမှာရှိတဲ့ဒီ mail တွေအားလုံးကအမှန်ချစ်လေးဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒီ mail ကိုလုံးဝဖြတ်ချင်တယ်ဆိုလို့ရှိရင်တော့ delete forever ဆိုတဲ့ button လေးပုံမှာညာလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်ပါဒါဆိုရင်အခုလက်ရှိကျွန်တော်တို့က trash ဆိုတဲ့အဲ့ဒီအမိုက်ပုံအခန်းထဲမှာဘာမှမရှိတော့တာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ဘယ်ဘက်ချမ်း corner မှာပဲ mouse ရဲ့ button ကိုလိမ့်မယ်အပေါ်ဆက်တင်ပြီးတော့ inbox ကို click တစ်ချက်နှိပ်ပြီးတော့ inbox ထက်ကိုပြန်သွားမယ်ဒါဆိုရင်ကျွန်တော်တို့ဒီ account ထဲမှာကျွန်တော်တို့ကပြန်ထွက်ချင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ email account ထဲကနေပြန်ထွက်ဖို့အတွက်ညာဘက်ချမ်းရဲ့အပေါ်ဘက်တောက်မှာဆိုလို့ရှိရင် account button လေးတစ်ခုရှိပါတယ် click တစ်ချက်နှိပ်လိုက်ပါပြီးအဲ့ထက်ကနေပြီးတော့ကျွန်တော်တို့က sign out ကျွန်တော်တို့ကထွက်ချင်တယ်ဆိုလို့ရှိရင် sign out ကို click နှိပ်ပြီးတော့ရွေးရပါတယ်ဒါဆိုလို့ရှိရင် mouse pointer ကိုကျွန်တော်တို့က sign out button လေးပုံမှန်များလေးကိုရအောင်ထားပြီးတော့ click နှိပ်လိုက်တယ်ပြီးရင်ကျွန်တော်တို့က browser ကတော့ကျွန်တော်တစ်ခေါက် account ကဒီ mail တဲ့ကိုဝင်ထားတယ်ဆိုလို့ရှိရင်သူကမှတ်ထားပေးပါတယ်ကျွန်တော်တို့ကပြန်ပြီးတော့လုံးဝဖြတ်ချင်တယ်ဆိုလို့ရှိရင်တော့ account တစ်ခုကိုဖယ်ရှားရန်ဆိုတဲ့အဲ့ဒီ button လေးပုံမှန်များလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်ပါပြီးရင်အဲ့မှာ align button ဒီပုံမှာများလေးကိုအထားပြီးတော့ click တစ်ချက်နှိပ်လိုက်ပါဒါဆိုရင်သူကဖြတ်မလားသူကမေးလာပါလိမ့်မယ်ကျွန်တော်ကဖြတ်ဖို့အတွက်ဖယ်ရှားရန်ဆိုတဲ့ button လေးပုံမှာများလေးကိုရအောင်ထားပြီးတော့ click တစ်ချက်နှိပ်လိုက်မယ်အခုလက်ရှိကျွန်တော်တို့ဒီ browser ထဲကနေပြီးတော့မှလုံးဝထွက်ချင်တယ်ဆိုလို့ရှိရင်တော့အပေါ်ဘက် title bar လေးရဲ့ညာဘက်ချမ်းတောက်မှာရှိတဲ့ချစ်ချစ်ကလေးကို click တစ်ချက်နှိပ်ပြီးတော့ကျွန်တော်ပိတ်လို့ရပါတယ်အခုလက်ရှိ click တစ်ချက်နှိပ်လိုက်မယ်ဟုတ်ကဲ့အခုလက်ရှိကျွန်တော်လေ့လာခဲ့တာကတော့ email အသွားအလာကျွန်တော်စာပို့တဲ့ပုံစံလေးကိုလေ့လာခဲ့တာပါ